ုပီလိုဘိုင်းမှာတော့ကျွန်တော်တို့ကအဲ့ဒီ face color အကြောင်းကိုလေ့လာတာပေါ့နော်အခုဒီ face scene နဲ့ပတ်သက်ပြီးတော့ပဲအကုန်လေ့လာနေတာလေအဲ့ဒီ face ဘိုင်းထဲမှာကျန်တဲ့အဲ့ဒီ color face လေးကိုလေ့လာကြည့်အောင်နော်အဲ့တော့ view လေးပြောင်းလိုက်မယ်အဲ့ဟုတ်ပြီနော်โอเคเอาเนาะเรียลลิสติกเนี่ยจิไล่ไปเนาะเวเรียลลิสติกเนี่ยจิไล่ไปดาวอย่างเปียงจิมั้ยป่ะเนาะดาวนี้อย่างเปียงจิมั้ยโฮมซอลิดริตี้เนี่ยมาเฟสเนี่ยเอาสมมุติคัลเลอร์เฟสเสียชื่อเนาะคัลเลอร์เฟสดาก็ตัวเยอ่าชินเนี่ยล่ะเว้ยchange the color of selected face on 3D solid 3D solid မှာရွေးချယ်ထားတဲ့မျက်နှာပြင်တွေကိုအရောင် change တာပေါ့เนาะသူရွေးလိုက်ပြီရွေးပြီဆိုရင် select face မျက်နှာပြင်တွေကို select လုပ်ပါတဲ့အဲ့တော့ဒီမျက်နှာပြင်လုပ်လိုက်မယ်ဒီမျက်နှာပြင်လုပ်လိုက်မယ်ဘယ်တော့လုပ်ပြီး under ခောက်လိုက်အဲ့မှာ color box တက်လာပြီပေါ့เนาะကဲဆောက်တော့โอเคนี่ไล่มั้ยออไอ3ยอมผิดตัวเลยเนาะแล้วแต่ถ้าลงขึ้นในเส้นเดียวนี่ไปแทยื้อไปเลยได้เนาะคาลายื้อไล่มั้ย select face น่ะดิအနာခောက်လိုက်မယ်။ဟောနေရောင်လေးယူလိုက်မယ်။ Okay ။ဟုတ်ပြီနော်။ပြီးတော့ color အဲဒီမှာထည့်ယူ။အဲဒီမှာယူ။အနာခောက်။ဝါရောင်လေးယူလိုက်မယ်။ဟောဟုတ်ပြီနော်။အဲဒီကနေဆက်ယူလေရတယ်။ဒီမှာလည်းတန်းပြီးတော့ထည့်ယူလို့ရတယ်နော်။ color ထည့်နေ။ပြီးရင်အနာခောက်ကြောင်လေးကြည့်လိုက်မယ်โอเคဟုတ်ပြီเนาโอเคဆရာတို့อ่ะဒီ color face ကိုသုံးရက်သွားပြီလွယ်လွယ်လေးပဲเนาะသုံး color face color face ကိုသွားယူလိုက်မယ် color face ကိုယူပြီးရင်လိုချင်တဲ့မျက်နှာပြင်တွေကို select လုပ်မယ်ပြီးရင်အနာခေါက်လိုက်မယ်အဲ့ဒီမှာ color picker ဘောက်လေးပေါ်လာမယ်အဲ့ဒီမှာကိုထားခြင်းတဲ့ရောင်လေးတွေရွေ့ပြီးတော့ထားပစ်လိုက်အောင်မယ်